မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်ဇေယျပါအမေရိကန်ကအစ္စလာမစ်နိုင်ငံစစ်သွေးကြွတွေကိုလိုအပ်လာရင်မြေပြင်စစ်ဆင်မှုတွေပါလုပ်သွားမယ်အကြောင်းပြောလိုက်ပါတယ်ပြီးခဲ့တဲ့လပိုင်းကလိန်တူချစ်သူဖြစ်ကြောင်းကြေညာခဲ့တဲ့ Catholic ဖုန်းတော်ကြီးကပုပ် Hammy Jesus ကိုစာရေးပေးပို့ခဲ့ပါတယ်အဲ့ဒီထဲမှာဘာတွေရေးထားပါသလဲတော့ဖူးလို့ရင်အိမ်မှာသုံးဆဲဖို့လိုအပ်မဲ့စွမ်းရင်ပါထုတ်ယူနိုင်ပါပြီဘလို့ပဲပုံလုံနိုင်သလဲဆိုတာပါရှူစားရမှာပါခင်ဗျာအမေရိကန်ပြည်သူကအီရတ်နဲ့ဆီးရီးယားအတွင်းကအစ္စလာမစ်နိုင်ငံစစ်သွေးကြွတွေကိုမြေပြင်စစ်ဆင်မှုတွေပါလုပ်ဖို့အတွက်ဝင်မလေးတဲ့အရေးအယံပြသလိုက်ပါတယ်။အမေရိကန်ကာကွယ်ရေးဝန်ကြီးအက်ရှ်ကာတာကမဟာမိတ်တွေနဲ့တော့လကောက်အမေရိကန်တူဦးတဲ့ကတော့လကောက်ဒီလိုစစ်ဆင်မှုမျိုးတွေလုပ်ဖို့အတွက်တွန့်ဆုတ်နေမှာမဟုတ်ဘူးလို့ပြောပါတယ်။ဆက်လက်ပြီး IS ရဲ့အမဂန်စခန်းတွေဖြစ်တဲ့ဆီးရီးယားတက်ကအရက်ကန်နဲ့အီရတ်တက်ကရမာဒီတို့ကိုပြစ်မှတ်ထားသွားမယ်လို့လည်းလွှတ်တော်မှတ်တွေကိုပြောကြားခဲ့ပါတယ်ခင်ဗျာ။ပြည်ခဲ့တဲ့တွင်လာတွေကငရေတန်းခံခဲ့ရတဲ့အာဖဂန်နစ္စတန်နဲ့ပါကစ္စတန်ကလူတွေအေးလာတဲ့လေဟာပြင်မှာအမိုးကာမဲ့နေရတဲ့အခြေအနေတွေကနေသေဆုံးတာတွေအထိဖြစ်လာနိုင်တယ်လို့ကူညီပေးအဖွဲ့တွေကသတိပေးလိုက်ပါတယ်။ငရေတန်းကြောင့်လူပေါင်း360လောက်သေဆုံးခဲ့ရပြီလို့လည်းသိရပါတယ်။ဝေးလံတဲ့ဒေသတွေအထိကူညီတွေပေးနိုင်ဖို့ကြိုးစားနေကြပြီးအစိုးရဘက်ရဲ့လှုပ်ဆောင်မှုတွေလည်းဝေဖန်ခံနေရပါတယ်။ကိုရင်ပေါင်းကဆက်ပြောပြမှာပါ။ဒါတော့ဆပ်တောင်ညာကမင်္ဂလာဆေးရုံမှာပါ။ဒီမှာချီလက်ဒီကျိုးသွားတဲ့ကလေးလေးရှိတယ်လို့ချွတ်ဆွေနဲ့အယူကစူးစူးဘွားကိုကွဲအပ်သွားပါတယ်။ဒီလူကသူ့ဆွေမျိုးအမျိုးသမီးတယောက်ပေါ်နန်းကြီးပြိုလဲကျသွားတာကိုကိုယ်တိုင်မြင်ခဲ့ရတယ်လို့ပြောပါတယ်။အဲ့ဒီမျိုးသမီးလဲပွဲချင်းပြီးတည်ဆုံသွားတယ်လို့သူ့ရဲ့ကြံရင်တဲ့6နှစ်ရွယ်သားဖြစ်သူတဲ့တော်တော်များများတန်းရခဲ့ပါတယ်။ခုဆိုရင်ဆေးရုံမှာကတင်လို့မရှိတော့ပါဘူး။ဒါပေမဲ့ဝေးလံခေါင်တည်တဲ့တောင်ထက်တဲ့အရက်တွေကထိကဲ့ခံရတဲ့သူတွေကတစ်ဖွဲ့ဖွဲ့ဝင်လာမဆဲပါ။ဆောင်နေကအလှမီအောင်ကုသပေးနေချိန်မှာနိုင်ငံရေးသမားတွေကသူတို့ရဲ့နောက်လိုက်တွေနဲ့အတူရောက်လာပါတယ်။ငလင်းနံစိုးစုံခံရတဲ့ခိုင်ပါပက်ထွန်ဝါဒေတာမှာအုပ်ချုပ်တဲ့ပြည်နယ်အစိုးရကအိမရန်ခန်ရဲ့ပါတီကဖြစ်ပါတယ်။သူ့အစိုးရအနေနဲ့ကုညီကသေးလုံကနေမှာလှင်မြမြတဲ့ကြောပါဝင်နေဆိုတာကိုပြသဖို့အတွက်စီရင်ကိုလိုက်ရောက်ကြီးစုခဲ့တာပါ။တိတ်မကြခင်မှာတော့အိမရခမ်နဲ့သူ့နောက်လိုက်ဖွဲ့တွေအဓိကထွက်ခွာသွားပါတယ်။နိုင်ငံရေးဝန်ထမ်းတွေကတော့သူအခုလာတာဟာအကျိုးမရှိဘူးလို့ပြောပါတယ်။နောက်ပြီးတော့အစိုးရဟာတည်ဆုံးသူဥယျာဉ်နဲ့အပျက်စီးပမာဏကိုရှော့ပြီးတော့ပြောရလို့လဲသူတို့ကဆွဆွဲပြောဆိုကြပါတယ်။အာဏာပိုင်ဘက်ကတော့အခြေအနေတွေကထိမ့်မြသိမ့်မြမဟုတ်ဘူးလို့ထပ်တလဲပြောနေပါတယ်။ These people they need treatment ဒီလူတွေအတွက်ဆေးကုသမှုပေးဖို့လိုပါတယ်။အဲ့ဒီလိုအပ်တဲ့ကုသမှုကိုလည်းပေးထားပေးပါပြီ။သူတို့အတွက်အကောင်းဆုံးကုသမှုပေးဖို့ကျွန်တော်တို့တွေအတက်နိုင်ဆုံးစူးစမ်းနေပါတယ်။ပါကစ္စတန်ဟာအရင်ကလည်းဒီလိုမျိုးသဘောအဘိဇိုကြီးကိုကြော်လာခဲ့ပြီးပါပြီ။အခုနောက်ဆုံးဖြစ်တဲ့ဘိဇိုကြီးကိုလည်းကြော်လာနိုင်မိမယ်လို့အနာပိုင်းကထင်ထားပေမဲ့ဘလောက်ထိဖြစ်နေတယ်ဆိုတာတော့ဘယ်သူမှမသိလေပါဘူး။ကျွန်တော်ကရင်မောင်းပါဗျ။ဒီလာသမတ်ကလိန်တူချစ်သူဖြစ်တဲ့အကြောင်းကြီးညာခဲ့တဲ့ပိုလန်ကက်သလစ်ဖုတ်တော်ကြီးကသူရဲ့ပုပ်ဟမ်မင်းကြီးစီကိုပေးပို့ခဲ့တဲ့နှုတ်ထွက်စာကို BBC ကိုပြသခဲ့ပါတယ်။အဲဒီမှာသူကအသင်းတော်ရဲ့ပြုမှုပုံတွေကိုပါဝေဖန်မှုတွေလှုပ်ထားပါတယ်။ဘာတွေပြောထားသလဲဆိုတာကိုကြည့်အောင်ပါမတ်ရီအောင်ကပြောပြမှာပါ။Father Christoph Charanza တရား "သူဟာလိန်တူချစ်သူဖြစ်တယ်ဆိုတာလူတွေသိအောင်ဖွင့်မပြောခင်ဒီလအစောပိုင်းလောက်အထိသူဟာ Vatican မှာအစ်မြင့်သာသနာဝန်ထမ်းဖြစ်ခဲ့ပါတယ်"ထုတ်ပြောပြီးကမှ Vatican ကသူ့ကိုတာဝန်ကနေဖယ်ရှားပစ်လိုက်ပါတယ် Roman Catholic ဖုန်းတော်ကြီးတွေအနေနဲ့လိန်ဆက်ဆန္ဒကိုရှောင်ကျဉ်ရပါတယ်ပုပ်ယဟန်မင်းကြီးကိုသူရေးတဲ့စာထဲမှာတော့တန်ပေါင်းများစွာသောလိန်တူချစ်သူ Catholic တွေနဲ့သူတို့မိသားစုတွေအတွက်အတိုင်းအဆမရှိဒုက္ခတွေဖြစ်စေတယ်လို့ရေးထားသလို Roman Catholic ဖုန်းတော်ကြီးတွေလိန်တူချစ်သူတွေဖြစ်နေချိန်မှာပဲလိန်တူချစ်သူတွေကိုရံပြုတ်တက်ခိုက်နေတယ်လို့ပြောပြီး Vatican အနေနဲ့အပြောတစ်မျိုးအလုပ်တစ်မျိုးမလုပ်ဖို့ဝေဖန်လိုက်ပါတယ် Father Charanza ကလိန်တူချစ်သူဖုန်းတော်ကြီးတွေတရားဟောဆရာတွေအကုန်တတ်တိမွေးကြလို့လည်းအားပေးပါတယ် Può essere il nostro rischio Vatican ကတော့အခု Father Charanza ရဲ့ပြောကြားချက်တွေနဲ့ပြောတဲ့အချင်းဟာအလွန်မသင့်တော်တဲ့ကိစ္စပဲလို့ဆိုပါတယ်။ပုပ်ယဟန်မင်းကြီးကိုယ်တိုင်ကတော့ Father Charanza ရဲ့စာအပေါ်တုံ့ပြန်တာမဟုတ်သေးပါဘူး။ကျမရည်အောင်ပါရှင်။ကဲခရိုရှားနိုင်ငံတကာသတင်းတွေကိုဆက်ပြီးရှုစားကြတော့ပေါ့ခင်ဗျာ။တန်းခွေထုတ်လွှင့်မှုရှုပ်တော်ပုံတွေနဲ့ရင်ဆိုင်ရတဲ့ Volkswagen ကားကုမ္ပဏီက15နှစ်အတွင်းပထမဆုံးချိန်3လပတ်စီးမှာရှုံးပေါ်သွားခဲ့ပါတယ်။ဒါပြီးခဲ့တဲ့လပိုင်းကတန်းခွေထုတ်လွှင့်မှုနဲ့ပတ်သက်လို့ software တစ်ခုကိုသုံးပြီးလိမ်ပြထားတယ်ဆိုတဲ့ပြဿနာတွေရဲ့နောက်ပိုင်းပထမဆုံးအကြိမ်ထုတ်ပြန်တဲ့3လပတ်စီးရင်ဖြစ်ပါတယ်ဒေါ်လာ 3.8 ဘီလီယံတောင်ရှုံးပေါ်ခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံမှာပိတ်ဖုံးနေတဲ့မြေကုန်းမြူတွေကြောင့်အသက်ရှူလမ်းကြောင်းပိုင်းဆိုင်ရာယောဂါတွေနဲ့သေဆုံးခဲ့ရသူပေါင်း19ဦးရှိပြီလို့အင်ဒိုနီးရှားအစိုးရကပြောပါတယ်
အဲ့ထက်ကအများစုဟာကလေးငယ်တွေဖြစ်တယ်လို့လည်းဆိုပါတယ်အဲ့ဒီမိဂိုမျိုးတွေနဲ့ထိတွေ့နေသူပေါင်း43သန်းကျော်ရှိပြီးအသက်ရှူလမ်းကြောင်းပိုင်းဆိုင်ရာဝေဒနာခံစားနေရသူပေါင်း5သိန်းလောက်ရှိနေပါတယ်ဩစတြေးလျရဲ့လူရှိစိုးဝရမ်ပြေးသားဖောက်ကိုဖမ်းမိခဲ့ပြီဖြစ်ပါတယ်ရှင်းနေလောက်ပြေးနေတဲ့ဂျီနိုစချိုကိုနဲ့သူသားမတ်တို့ကိုဓမြမှုမိရှုပ်မှုတွေနဲ့လူရှိနေခဲ့တာပါယူဆော့သ်ဝဲလ်ပြည်နယ်အလဲပိုင်းကယာကင်းတစ်ခုထဲမှာသူတို့ကိုလက်နဲ့ပြေဆုံးကိုင်ဆောင်ထားတဲ့ရဲတွေကဖမ်းဆီးနိုင်ခဲ့တာဖြစ်ပြီးအဲ့ဒီနေရာမှာတွေ့ကြရတဲ့သေဆုံးနေတဲ့68နှစ်အရွယ်အမျိုးသားကြီးတဦးနဲ့ပတ်သက်လို့လဲစုံစမ်းနေပါဗျ။ NASA ရဲ့ Cassini အာကာသယာဉ်ဟာစနေဂျိုရဲ့ဂျူယန်လ Enceladus အနီးကနေဖြတ်ပြီးခင်းထင်ပါပါ။အဲ့ဒီလရဲ့မျက်နှာပြင်ကနေကီလိုမီတာ50အကွာလောက်ကနေပြန်တန်းပြီးမျက်နှာပြင်ကထုတ်လွှတ်လိုက်တဲ့ရေပန်းတွေစီကနေပန်းထုတ်လိုက်တဲ့ရေမှုန်တွေကနေတဆင့်ဓာတုပစ္စည်းနမူနာတွေကိုပါရယူသွားပါပါ။အဲ့ဒီ Enceladus ရဲ့ရေခဲနေတဲ့မျက်နှာပြင်အောက်ခြေမှာသမုဒ္ဒရာကြီးတွေရှိနိုင်ပြီးသက်ရှိတွေရှိနေနိုင်မယ်လို့သိပ္ပံပညာရှင်တွေကယူဆနေပါတယ်ခင်ဗျာ။ပြေဖြိုးမြဲစွမ်းအင်ဆိုတာအခုတလောတော်တော်ကိုခေတ်ဆားလာတာပါ။နိုင်ငံစုံမှာနှီးမျိုးစုံနဲ့ထုတ်နေပါတယ်။အဲ့ထက်မှာအင်ဒိုနီးရှားမှာထုတ်ယူပုံကတော့တော်တော်အံ့ဩစရာပါ။ဒီပဲပြားတူဖူးတွေလုတ်တဲ့နေရာမှာသုံးတဲ့ရေကနေပြန်ထုတ်တယ်လို့ဆိုပါတယ်။ဘယ်လိုထုတ်သလဲဆိုတာကိုကြည့်အောင်ပါ။ဦးကောင်ကောင်ပြောပြပါပါ။ပဲပြားကိုဒီလိုပုံစံနဲ့လှုပ်လာတာနှစ်ပေါင်းများစွာရှိပါပြီ။အင်ဒိုနီးရှားကကျွန်းစုတွေမှာပဲပြားကြော်ကိုလူကြိုက်များပါတယ်။ကာလီဆာရီရွာကဆွစ်ဆာဆက်ယုံမှာတော့ပဲပြားကိုစားဖို့တခုတည်းလှုပ်တာမဟုတ်ပါဘူး။လောင်စာစီလည်းလှုပ်ပါတယ်။ Jadi sekarang itu ada bonus. ဒီဆွေငိုဟင်းချက်တနေရာမှာတုံးလို့ရပါတယ်။ပဝင်းကျင်ညီညွတ်မှုကိုရှော့ချဖို့ရည်ရွယ်ပြီးဒီဇီဝလောင်စာကိုထုတ်တာပါ။သူဟာအရင်ကစွန့်ပစ်ပစ္စည်းတွေကိုမြစ်ထဲမှာပစ်ခဲ့လို့ရေရုကိုညဉ့်ညမ်းစေပါတယ်။အခုတော့အင်ဒိုနီးရှားနှီးပညာတက္ကသိုလ်ကတီထွင်လိုက်တဲ့နှီးနဲ့စွန့်ပစ်ပစ္စည်းတွေကိုမြေအောက်ပိုက်လိုင်းကတဆင့်စစ်ထုတ်ပါတယ်။ပြီးရင်တော့ဇီဝလောင်စာကိုထုတ်ပြီးအိမ်တွေမှာဓာတ်ငွေ့လောင်စာအဖြစ်သုံးနိုင်ပြီဖြစ်ပါတယ်။ဒါဟာဟင်းချက်တဲ့အခါမှာသုံးတဲ့သဘာဝဓာတ်ငွေ့အရေးထက်ဆယ်ဆပိုသက်တာပါတယ်။ဇီဝလောင်စာသုံးရင်တစ်လကိုကျမ$1လောက်ပဲကုန်ပါတယ်။အခုဆိုစက်ရုံပေါင်း200ကျော်မှာဒီနှီးပညာကိုစတင်ဆန်းသတ်နေပြီးနေ့စဉ်ဇီဝဓာတ်ငွေ့လိုအပ်ချက်ထက်အစ300ကျော်ထုတ်လုပ်နေပါပြီ။နောက်ဆိုရင်အင်ဒိုနီးရှားနိုင်ငံမှာလေထုထဲကိုကာဗွန်ဓာတ်ငွေ့ထုတ်လွှတ်မှုလျှော့ချဖို့လည်းဒီစီမံကိန်းကမျှော်လင့်နေပါတယ်။ကျွန်တော်ကူကူအောင်ပါ။ခုတော့အားကစားသမီးတွေကိုရှုစားကြအောင်ပါခင်ဗျာ။မင်းညာကစားခဲ့တဲ့ Capital One ဖလားပြိုင်ပွဲမှာတော့ Chelsea အသင်းရှုံးခဲ့ရပြန်ပါပြီ။ Stoke City နဲ့ပွဲမှာသေချာလို့ penalty အဆုံးဖြတ်ယူရမှာရှုံးပြီးထွက်သွားတာပါ။ Chelsea ကနောက်ဆုံးကစားခဲ့တဲ့ခုနှစ်ပွဲမှာတပွဲသာနိုင်ပါတယ်။ဒါပေမဲ့ manager Mourinho ကတော့သူ့ကစားသမားတွေအတွက်ဂုဏ်ယူတဲ့အကြောင်းပြောပါတယ်။တခါခုလော့ချီဇွန်တွေပြနေတဲ့ Arsenal နဲ့ Sheffield Wednesday ကိုရှုံးပြီးတော့ပြိုင်ပွဲကနေထွက်သွားပြီဖြစ်ပါတယ်ခင်ဗျာ။ Dynamo Kiev အသင်းကိုပြီးခဲ့တဲ့တစ်ပတ်က Champions League မှာသူ့ပရိသတ်တွေရဲ့အသားရောင်ခွဲခြားတဲ့ပြုမှုတွေကြောင့် UEFA ကရေးယူတော့မှာပါ။ဥရောပဘောလုံးဖွဲ့ချုပ်ကသူတို့စီမားရှိတဲ့ရုပ်သံပုံရိပ်တွေထဲမှာလူမဲ Chelsea ပရိသတ်တွေကိုဒီနမိုအသင်းပရိသတ်တွေကတိုက်ခိုက်တာတွေတွေ့ရတဲ့အကြောင်းလည်းပြောပါရယ်။အဲဒီထက်မှအသင်းပရိသတ်တချို့က Chelsea ပရိသတ်တွေကိုင်းထဲကထွက်လို့မရအောင်လှေကားတွေကိုပိတ်ထားတာကိုတွေ့ခဲ့ရတယ်လို့လည်းဆိုပါရယ်။ကမ္ဘာချန်ပီယံ American အမျိုးသမီးဘောလုံးသင်းကသူတို့ရဲ့အမဂန်ပရိသတ်တဦးရဲ့အိမ်ကိုသွားရောက်လဲပတ်ခဲ့ပါရယ်။အဲဒီလူကတခြားလူတော့မဟုတ်ပါဘူး။American Tamara Obama ပါသူကိုအင်ဘီရောပါအမျိုးသမီးအသင်းသူတွေကတွားရောက်တွေ့ဆုံခဲ့ကြပါတယ်တွေ့ဆုံတဲ့မကဘဲနဲ့ဘောလုံးပရိသတ် Tamara အတွက်ဘောလုံး Jersey ပါလက်ဆောင်ပေးခဲ့ပါတယ် Tamara Obama ဟာ America မှာ44ဦးမြောက် Tamara ဖြစ်တဲ့အတွက်ကြောင့်မလို့ကျောနံပါတ်44ရိုက်နှိပ်ပြီးပေးခဲ့ကြပါတယ်ခင်ဗျာခုတော့ပြည်သက်က Fashion ပြပွဲတစ်ခုပေါ့ခင်ဗျာအပြင်ဆင်လှသူရတာလည်းရှိမဲ့ပုံပါအကြောင်းကတော့သူတို့ဝတ်ထားတဲ့အဝတ်တွေက Chocolate နဲ့လုပ်ထားတာပါဒါပါရမီမှာနှစ်စဉ်ကျင်းပတဲ့တဲ့ချောကလက်ပွဲတော်ပါဝိထားတော့အဲ့ဒီချောကလက်တွေအေးမပြော်ဖို့တော်တော်လက်ဝင်တယ်လို့လဲဆိုပါတယ်အဝတ်အစားဆိုတာဒါမျိုးကိုပြောတာဖြစ်မှာပါဒီညအတွက်သတင်းများဒီမြောက်ပါခင်ဗျာ VC မှာပဲနောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcburmese.com မှာသွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်ခင်ဗျာခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်လဲကျေးဇူးအထူးတင်ပါတယ်BBC ပြည်သက်များနဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးလည်းဘေးပြာဝေးကွာလို့ကိုစိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာ။